အာဒနာတော်နှစ်2586ခုနှစ်ကောဇာတကရေ1300ရာ80ပြည့်နှစ်ဝါကောင်လာဇန်9ရက်2086ခုနှစ်ဩဂုတ်လ16ရက်မန္တိတိုက်ဒေသကြီးပြည်ဝင်ခရိုင်ပြည်ဝင်မြို့နယ်အောင်ချမ်းသာရွာဓမ္မသာအရသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇယတပါဓမ္မယုံကျောင်းတော်ကြီးတွင်စင်ကျင်းပပြုလုပ်အပ်သည် ဝါဒွင်ကာလဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌စင်ငယ်မျိုးပူမွားမိပါများနှင့်အမကြီးတော်ဦးမြိုင်တို့အားယေရှုပြေတော်တင်းဤတော်ဦးမြင့်လင်းရောင်လင်းရောင်သစ်ကိုပိုင်အထက်တန်းကြောင်းမိသားစုတို့ဤအမတဒါနာဓမ္မဒါနာအဖြစ်ဖြင့် ဟောကြားအပ်သောဘဝအခြေအနေဤအစမပြေမှုများအကြောင်းတရားဒေသနာတော်လောကမှာလူတွေဟာအတွေ့အကြုံအမျိုးမျိုးကြုံတွေ့ကြရတယ်ကောင်းတဲ့အတွေ့အကြုံတွေလည်းရှိတာပဲမကောင်းတဲ့အတွေ့အကြုံတွေလည်းရှိတာ ကောင်းတာလို့ရတဲ့နဲ့မကောင်းတာတွေဖြစ်နေတာလည်းရှိတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေရနေတဲ့လူလည်းရှိတယ်ဘဝရဲ့အတွေ့အကြုံအစမပြေမှုတွေဆိုတာလောကကြီးမှာရှိတယ်လို့အရာရာဟာကံနဲ့တင်သက်ဆိုင်တာမဟုတ်ပဲနဲ့ဘဝချင်းအခြေအနေရရနဲ့လည်းသက်ဆိုင်တယ်လို့ပြောကောင်းလည်းကံမကောင်းလည်းကံလို့ ကံတရားကိုရုပ်စုနေခြင်းဟာနေရာတိုင်းမှာတော့မမှန်ဘူးပေါ့မမှန်တတ်ဘူးအဲ့ဒါလို့ကံတရားကိုရုပ်စုနေခြင်းကြောင့်ကံတရားပေါ်မှာကောင်းတာလို့ရတဲ့နဲ့ကောင်းတာမဖြစ်ဘူးမကောင်းတာတွေဖြစ်ရင်ကံတရားပေါ်မှာယုံကြည်မှုရောပါသွားတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေတွေ့ပြီးတော့လည်းပဲကံတရားပေါ်မှာယုံကြည်မှုတွေရောပါသွား ကံဆိုတာအကြောင်းတစ်ခုအနေနဲ့သာမြတ်စွာဘုရားဟောတာဖြစ်တယ်ဘဝဆိုတာကိုကံကဖန်တီးတယ်ဆိုတာမှန်တယ်ဘုရားရဲ့ဟောပြောချက်အရဘဝတစ်ခုရလာတာဟာအခြေခံအကြောင်းတရားကတော့ကံပဲဖြစ်တယ်သို့တော့ကံတစ်ခုတည်းလားလို့ဆိုတော့မဟုတ်ဘူးကံနဲ့တွဲဖက်ပြီးတော့ကိလေသာတွေက ဘဝတစ်ခုကိုဥဆောင်ဖန်တီးတော်တာပဲဖြစ်တယ်ပေါ့ကိလေသာတွေရဲ့ဥဆောင်မှုဘဝတစ်ခုကိုရလာဖို့ကိုကြည့်ရမယ်ဆိုလို့ရှိရင်လူတယောက်ဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့ဒါတို့ကောင်းမကောင်းဆိုတာတွေဟာအခြေအနေအရ လူတွေဟာမိမိတို့စိတ်ထဲမှာဖြစ်ပေါ်တဲ့အနေထားတစ်ခုပေါ်မှာမူတည်ပြီးတော့ကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့လိုလုပ်တဲ့အခါမှာကိုယ့်ရဲ့ယဉ်နေနှလုံးထဲမှာကောင်းတာတွေလည်းစုမိဆောင်မိဖြစ်သွားတယ်မကောင်းတာတွေဆိုတာလည်းပဲစုမိဆောင်မိဖြစ်သွားတယ်အဲ့ဒီနေရာမှာဘဝတစ်ခုကိုဖန်တီးတော့မယ်ဆိုရင် ကံကြီးတက်တက်ဆိုရင်ကံတရားကကောင်းတာတွေလုံးလို့ရှိရင်ကောင်းတဲ့ကံအလှဲ့ကြုံတဲ့အခါမှာကောင်းတာကိုဖန်တီးလိုက်တယ်မကောင်းတဲ့ကံရဲ့အလှဲ့ကြုံတဲ့အခါမှာမကောင်းတဲ့ကံကိုဖန်တီးလိုက်တယ်ဘဝမှာဘယ်ကံကအလှဲ့ကြုံမယ်ဆိုတာမသိနိုင်ဘူးဘာနဲ့ဥပမာဒူရုံးစင်ကနမ်းမျိုးစုံရေးထားတဲ့ဘောလုံးကလေးတွေကိုဆက်ဝိုင်းထဲမှာထည့်ပြီးတော့လှဲတဲ့အခါမှာထိပ်ဖွင့်တဲ့အခါမှာကြည့်
ပဲအလုံးထွက်လာမယ်ဘယ်ကနန်းထွက်လာမယ်ဆိုတာကျွတ်တင်ပြောနိုင်လို့မရဘူးပေါ့အခွင့်သာတဲ့အလုံးကထွက်လာတာပဲအဲ့ဒီထွက်လာတဲ့အလုံးမှာပါတဲ့ကနန်းကိုကောက်ချိတ်လိုက်ပြီနောက်တစ်လုံးထပ်လဲနောက်တစ်လုံးထပ်လဲပြီအဲ့ဒီကနန်းနေနဲ့သွားပြီးတော့တိုက်ဆိုင်တဲ့အခါထိပေါက်တယ်လို့ပြောကြတယ်အဲ့ဒါလိုပဲလူတွေမှာကနန်းမျိုးစုံရှိတယ်လို့ပဲကောင်းတာတွေလည်းလုပ်တယ်မကောင်းတာတွေလည်းလု
Lode Kama. Degani ka yala vi solution. Gaune ganga leja and the lama, gaune ganga leja mala, lusura, judin the mapuya, madama ken. Madejare logaji. Pawa chiniha. Deja jin ye ya jin mashivu lusulu. Madeja yone mohu, semabye muri alepidate. Semabye muri nene, jundate. Pawaye need hago, alepid. Hobby. ကောင်းနေဖြစ်စေမကောင်းနေဖြစ်စေကန္တရာကတော့သူကဘဝတစ်ခုကိုထုတ်လုပ်ဖို့ရအစဉ်သင်ဖြစ်နေပြီအဲ့ဒါလို့အစဉ်သင်ဖြစ်နေတဲ့အခါမှာသူရဲ့လမ်းကြောင်းပေးတာကတော့ဘသူကလမ်းကြောင်းပေးတော့ဆိုလို့ရှိရင်အဝိဇ္ဇာနဲ့တဏှာလို့ဆိုတဲ့ဒီနှစ်ခုကလမ်းကြောင်းပေးလိုက်တာကန္တရာကဘဝတစ်ခုကိုထုတ်လုပ်ဖို့ရအတွက် ဝေဝကုညီပေးတာကတော့အဝိဇ္ဇာနဲ့တဏှာတေကနိမှာမြင်ရတဲ့အာယုန်တစ်ခုပေါ်အမှန်မသိအောင်အမှန်တရားကိုဖုံးကွယ်ပေးလိုက်တာကအဝိဇ္ဇာဖုံးကွယ်ပေးလိုက်တဲ့အခါမှာအဲ့ဒီဖုံးကွယ်ပေးလိုက်တဲ့အမှန်ကိုမမြင်ရလို့အကောင့်ထင်မိသွားပြီးတွေ့တာကတဏှာ အဝိဇ္ဇာကြောင့်အမှန်မသိလိုက်ဘူးတဏှာကြောင့်တွေ့မိတွေ့ရတွေ့လိုက်တယ်ကောင်းတဲ့လူထင်လိုက်တယ်ဥပမာမယ်ငရဲကြမဲ့လူတယောက်ကိုတေကနိအချိန်မှာမိတော့ကြီးတွေကိုမြင်နေတယ်မိတော့ကြီးတွေကိုသူ့ရဲ့စိတ်ထဲမှာ ชวยดองนี้ကိုနေအောင်ဟတ်နေတယ်လို့ထင်ชวยดองนี้တော့တွေ့ပြီလို့စိတ်ထဲမှာအောင်မိတယ်တကယ်တော့မိတော့ကြီးကိုမြင်တာชวยดองนี้တွေ့ပြီလို့ဆိုတဲ့အခါလူတွေရဲ့စိတ်သဘာဝအရာชวยဆိုတော့လူကျင်တာပေါ့လူကျင်တဲ့စိတ်ကဝင်လာတယ်အဲ့ဒီအချိန်မှာကံကနေတွန်းချလိုက်တဲ့အခါမှာชวยดองဆိုတဲ့သူထင်တဲ့စီရောက်သွားတော့ တကယ်တွေ့လိုက်တဲ့အခါကျတော့မိတော့ကြီးဖြစ်နေမိတော့ကြီးဖြစ်ပြီမိလောင်ခံရပြီပေါ့အဲ့ကျတော့နောက်ဆုံးလို့မရတော့ဘူးမိတော့ကြီးဖြစ်ပြီရွှေတောင်လို့ထင်ပြီးတော့လူချင်းစိတ်လေးဖြစ်လိုက်တဲ့အချိန်လေးမှာကံကနေတွန့်ပေါ်လိုက်တယ်အဲ့တော့ငရဲမိတယ်ငရဲမိငရဲတဲ့ကြပြီငရဲမိလောင်ချမ်းမှုခံနေရတယ်ပေါ့ဒီလိုဆုလို့ရပေါ့နော် အဝိဇ္ဇာကမှန်တရားကိုဖုံးလွှမ်းနေဆိုတာမိထောက်နဲ့ရွှေရောင်ကဆင်းဆင်းတူတာပေါ့တူတော့သူကမိထောက်ဆိုတဲ့သဘာဝကိုရွှေရောင်နဲ့အလဲလှဲလှုပ်ပေးလိုက်တယ်လို့ဖြစ်သွားအဲ့ဒီမှာလူကျင်စိတ်ကဖြစ်သွားဘဝတစ်ခုပို့တယ်ဆိုတာအဲ့ဒီပုံစံနဲ့ပို့တာအဝိဇ္ဇာရဲ့လှဲ့စားမှု တဏှာရဲ့တွေ့တာမှုတွေအပေါ်မှာကန္တရာကတွန့်ပို့လိုက်တာအဲ့ဒါကိုအဘိဓမ္မထသင်္ခါဟာကျမ်းမှာဒီအဘိဓမ္မသင်တဲ့ပုဂ္ဂိုလ်တွေဘဝတစ်ခုကုရဏနဲ့ပတ်သက်ပြီးရေးထားတာအဝိဇ္ဇာပရိခိတေနတဏှာနုတယမူလကေနတင်္ခါအဝိဇ္ဇာ ပရိခေတေဝိတေအဝိဇ္ဇာနုတေယပရိခေတေဟိတဏှာနုတေယမူလကေဟိသင်္ခါရေဟိသနိယပနံဆိုဘဝကုဘုံနေကိုပြောထားတာရှင်းရှင်းလေးပဲတခြားကျမ်းနေမှာလည်းပဲအဲ့လိုပြောတာနော်အဝိဇ္ဇာကအမှန်မမြင်အောင်ဖုံးပေးတယ်တဏှာကအမှန်မမြင်သည့်အတွက်ကြောင့်အကောင့်ထင်သွားတယ်အဲ့ဒီအချိန်မှာကံကနေပြီးတွန့်ပို့လိုက်တာကြောက်သွားရော ဘဝတစ်ခုတည်းလို့ဆိုလို့ကောင်းတဲ့ဘုံဘဝကြတော့လည်းပဲဒီကောင်းတာတွေလွှမ်းမိုးလာတဲ့အခါကြတော့လည်းပဲဒီဘဝဆိုဘယ်ဘဝမှမကောင်းဘူးအကောင့်ထင်တာကိုကလည်းပဲအဆိုးလိုပဲပြောမှာဒါကတော့မကောင်းတာကိုအကောင့်ထင်အဲ့နဗျရောက်မဲ့ပုဂ္ဂိုလ်ကြတော့
နန်းဘုံမိမ့်မှန်ကြီးတွေမျက်စိထဲမှာတေအမှုမှုအချိန်မှာတွေ့မြင်လာတယ်အဲ့ဒီတွေ့မြင်လာတဲ့အချိန်မှာတဏှာကြောင့်စိတ်ကအဲ့ဒီဘက်ကိုညွတ်သွားတယ်ညွတ်သွားလိုက်တဲ့အချိန်လေးမှာကံကနေတွန်းပို့လိုက်တော့ဘုံမိမ့်မှန်ကြီးတွေရောက်သွားတယ်ဒါကတော့အကောင်းလို့ပြောကုသိုလ်ကံရဲ့လွှမ်းမိုးမှုဟာဒီလိုကောင်းတဲ့ဘက်ကိုပို့ပေးလိုက်သို့သောအကောင်းလို့ပို့လိုက်ပေမဲ့လို့မင်းနောက်ထပ် အဲ့ဒီကောင်းမေဆိုတဲ့ဘုံရောက်ပြီးတော့ကောင်းတာတွေကိုမစွန့်နိုင်မခွာရဲ့ဖြစ်ပြီးနောက်တစ်ခါသေအောင်တော်လို့ဆိုတဲ့သဘောမျိုးနဲ့ပို့လိုက်တဲ့သဘောပဲဖြစ်တယ်။သေရအောင်မှာတော့သေကြတယ်။နတ်တေကြတော့ကောင်းတာတွေနဲ့ရွေ့တွေ့တဲ့အခါကျတော့မခွဲခြင်းမခွာခြင်းနဲ့မခွဲခြင်းမနဲ့ခွဲရတယ်ဆိုတယ်။ပြီးရဟိ ဝိပယောကိုဒုက္ခကိုအလူးလဲခံစားရတယ်နတ်ပြေချာဘာကြောင့်လို့ဆိုရင်ချမ်းသာဒုက္ခအလွန်ကြီးမားတာလွန်ကြီးမားတာအလွန်ကြီးမားတဲ့ချမ်းသာဒုက္ခကိုခံစားနေရတာခံစားလို့မှအာမရခင်ခွဲခြားလိုက်တာအဲ့ဒါပြီးရဟိဝိပယောကိုဒုက္ခဖြစ်တယ်နော်ခုနကမကောင်းတဲ့စီပို့တဲ့အခါကျတော့ မကောင်းမှန်းသိအောင်တော့အပိယဟိတံပြောကိုဒုက္ခမကြိုက်တာတွေနဲ့ရွတ်ပို့ခံရတယ်။ဒီသဘောတွေဟာကံနဲ့ကိလေသာပေါင်းဆက်ပြီးတော့ဘဝတစ်ခုကိုဖန်တီးနေတယ်ဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမမှာအဲ့ဒါလိုသဘောပေါက်။အဲ့ဒါဘယ်သူနဲ့ပတ်သက်လဲလို့ဆိုရင်ဘယ်သူမပြုတ်မိမိမှုကိုယ့်ရဲ့အလေးအကျင့်အတိုင်းဒီအာယုန်တွေ ဒီထေဟမှုတွေစိတ်ညွတ်မှုတွေဟာကိုယ့်ရဲ့အလေးချင်းနဲ့သက်ဆိုင်ကိုယ့်ရဲ့အလေးချင်းမှုတွေနဲ့သက်ဆိုင်အဲ့ဒါတွေနဲ့စိတ်ညွတ်ရာဖြစ်သွားတာတဲ့ပေါ့ပုရုဇဉ်ဆိုတာအင်တန်မှမတေချာမရေရဘူးလို့ပြောတယ်ပုရုဇဉ်ဘုရားဆိုတာမတေချာမရေရတဲ့အနေထားမျိုးဒါကြောင့်မို့ဝိနိပါဒဓမ္မောတဲ့ စာပေကျမ်းကမှာတုံးတဲ့စကားလုံးဝိနိပါဒဆိုတာဝိနိပါဒဝိဆိုတာကိုယ်ဆန္ဒဘာတစ်ခုမှမပါပဲနဲ့ကိုဖြစ်ချင်တာမဟုတ်ဖဲနဲ့နိပါဒဖြစ်ချင်ရာဖြစ်သွားတဲ့အနေထားမျိုးအခြေအနေဇိုးတစ်ခုဖော်ထုတ်တာဝိနိပါဒတော့တောတပံဖြစ်သွားရင်တော့အဝိနိပါဒဓမ္မောအဲ့ဒါမျိုးမဟုတ်တော့ဘူးတဲ့ ချင်းနေစိုးတခုကိုရှောင်လွဲသွားနိုင်ပြီဝိနိပါဒဓမ္မဘေးကြီးမရှိတော့ဘူးလေရီဆရာတော်ကြီးတို့ရေးတဲ့ဒီပဏိတွေမှာပုထုဇဉ်တွေရဲ့အဖြစ်ကိုရေးတဲ့အခါမှာဝိနိပါဒဘေးဆိုတာအဲ့ဒါပြောတာဘဝမှာကိုဖြစ်ချင်ရဖြစ်သွားဥပမာမယ်ကောသလမင်းကြီးရဲ့မန္တိကမိဖုရားဆိုတာ အဲ့ဒါလိမ္မာရေးချရှိတယ်သူကပန်းဦးရင်မှာလှုပ်လှုပ်ကြတယ်ပန်းမင်းဆိုင်ပြိုးတဲ့ပန်းမင်းဆိုင်ပြိုးပြီးစီးပွားရှာတဲ့မိသားစုကမွေးလာတဲ့မျိုးသမီးတူပဲရှုပ်စင်းကလည်းခက်ချမ်းချမ်းနော်သို့တော့သူ့မှာဘာတော်ရုံးဆိုတော့တွက်လက်ချက်ချာ အကင်းပါတယ်တွက်လက်ချက်ချာရုပ်ကတော့မလှဘူးလို့ဆိုပါတော့ရုံးမလှဘူးလောက်ကင်စားတော့ရတယ်ပဲပန်းဝင်မှာပတ်မင်းဆိုင်ပြိုးပြီးတော့ပတ်မွင့်ရောင်းတဲ့အလုပ်ကိုလုပ်တယ်သူရဲ့အရေးချင်းကတော့တွက်လက်ချက်ချာကောသရမင်းကြီးကအဇာတသမင်းနဲ့စစ်ဖြစ်လို့စစ်တိုက်ရာကနေဖျိုးဖျဲနဲ့မြင်းစီပြီးထွက်ပြေးလာခဲ့ရတဲ့အခါမျိုးရှိတယ် အဲ့ဒီခါမျိုးမှာစစ်တပ်နဲ့ကွဲပြီးသူတယောက်တည်းထွက်ပြေးလာတာလွတ်ပြေးလာတဲ့အချိန်မှာမထင်မှတ်ပဲသူတို့ပန်းဦးရင်နဲ့ရောက်လာသူတို့ပန်းဆိုင်ဖြိုးတဲ့ဦးရင်ချန်နဲ့ရောက်လာမဏိကံမိဖုရားကဘယင်မှန်းသိလိုက်တယ်သို့တော့သူဟာဘယင်ကြီးလာတယ်ဆိုသူဝရရရလုပ်မယ်လို့ဆိုပြီး မြင်းကိုရှေ့ကနေဖမ်းဆွဲပြီးတော့ဘယင်းကြီးကိုအကူကြီးတွေပေးတယ်။
တော့ရေကန်းနေနေရာထိုင်ခင်းနေပေးတယ်အမောပြေဖို့ရတယ်လုတ်ပေးဝေယဝိဆာလုတ်ပေးတယ်ဆိုပါစို့အဲ့ဒီတွက်လက်ချက်ချတဲ့ဟိုတရားခြေပြုံနဲ့ပြုံပြုံရှင်ရှင်နဲ့လုတ်တတ်တယ်ကြောက်ရွံ့တဲ့သဘောမရှိဘဲနဲ့အဲ့လိုလုတ်တာကိုဘီအင်းကြီးကသဘောကျပြီးနန်းတော့ခေါ်သွားတာမန္တိကာဆင်းရဲသူမှာသာသမီးပဲ ဘီယင်းကြီးအမားတွေကိုလည်းရှောက်ရဲတယ်သူကပြောရဲတယ်ခရောက်ကရဲ့အိမ်မက်ဆက်ချောင်းမျိုးမက်တုံကကောသရမင်းကြီးဟာပုံနာတွေရေရရချေဖို့ပြောတဲ့နီလန်းနေနဲ့တကယ်လုံးတော့မလို့ကိုယ့်ရဲ့အသက်အန္တရာယ်ဖြစ်ပြီဆိုတော့ကြောက်တော့ပေါ့ကြောက်တော့ရေရရချေမယ် တော်ဝါရီကိုတက်ပြီးရစ်ပူစော်ပြီးရေရဟချေကိုလုတ်တယ်အဲ့ဒီခက်ကယူသီးမှုတွေပေါ့အဲ့ဒီမှာမန္တိကာကကက်တင်လိုက်တာပဲဖြစ်တယ်ရသော်ဗျာကိုမိပါဖျားနဲ့တလောက်ရင်းနှီးနေတာဘာဖြစ်လို့ပုံနာတွေမေးတယ်လဲဘယင်းကြီးကိုမရအရဖျားစီပို့ရသော်ဗျာနဲ့တွေ့တဲ့အခါမေးတော့ရသော်ဗျာဒီအိမ်မက်တွေဟာတဲ့ပုပ္ပတ်နမိတ်အနေနဲ့မက်ပေမယ်လို့တင်မင်းကြီးရဲ့ လက်ထက်မှာမဖြစ်ဘူးနောင်ဖြစ်လာနိုင်တဲ့အနေအထားတွေကိုကြွတင်မဲ့ချင်းတာဖြစ်တယ်ဆိုတာကိုတခုချင်းတခုချင်းရှင်းပြလိုက်တော့သူ့ရေရရာခြေတဲ့လုပ်ငန်းကြီးကိုဆွတ်လွှတ်လိုက်တယ်။တော်ဝါဒီများစွာတတ်ပြီးရေရရာခြေမဲ့အလုပ်ကိုဆွတ်လွှတ်လိုက် အဲ့ဒါတွေနဲ့လုံးနေပူဇော်တယ်ဆိုတဲ့အလုပ်ကိုလုပ်ကြအဲ့လိုပြီးတော့ကောသရမင်းကြီးဟာပြည်သူပြည်သားတွေနဲ့ပြိုင်ပြီးတော့အလှကြီးပေးတဲ့အခါမှာဖခင်ကြီးအနိုင်ရအောင်အကြံကောင်းဉာဏ်ကောင်းတွေကိုပေးတာမဏိကမေးပြရပဲဖြစ်တယ်ပေါ့အသရိတအလှကြီးကိုပြည်သူတွေတုံ့ပြန်ပြီးတော့မရှင်းနိုင်လောက်အောင် ဘုရင်မှာရှိတဲ့စင်နေမြင်းနေစင်နေနဲ့ဘုရင်နေသာသုံးနိုင်တဲ့ပစ္စည်းတွေကိုသုံးပြုပြီးတော့အလှဝဲကြီးကိုကျင်းပလိုက်တာပြည်သူတွေဟာရှုံးပေးသွားတယ်ဒါလဲစီစဉ်တာမသူတို့ဆိုရင်မဏိကမေးပြအဲ့လိုလိမ္မာပတ်နတ်တဲ့မေးပြားကြီးဟာ အမားတစ်ခုသူကျွလင့်မှုပြီးတော့ဘုရင်ကြီးကိုလှည့်စားခဲ့တယ်အဲ့ဒါအတွက်သူကယူကျုံးမရစိတ်မကောင်းဖြစ်ပြီးတေသွားတဲ့အခါကျတော့အဲ့ဒါကြီးကစိတ်ကိုလွှမ်းမိုးနေတယ်အဲ့ဒီနှလုံးမသားရမှုလို့ဆိုတဲ့သူကသူအရှက်ရတဲ့အလုကိစ္စကြီးတစ်ခုကိုသူလုံးမိတာကြောင့်မို့လို့ နောင်တချီးစွာရပြီအဲ့ဒီစိတ်နဲ့ပဲတည်ဆုံးသွားတဲ့အခါမှာစိတ်နှလုံးကဒီမွှင်လန်းမဲ့နဲ့တည်သွားတဲ့အခါမှာအဝိဇ္ဇိငရဲ့ကြာသွားသေးတယ်သို့တော့သူလုပ်တဲ့အကုသိုလ်ဟာပရိသေရေကျိုးပေးဖို့အခွင့်သားသွားပြီမဲ့လို့ သူ့ရဲ့အရှိန်ဝါကသိပြီးတော့မကြည်ဘူးကောင်းတာတွေလှုပ်ထားတဲ့အရှိန်ဝါတွေကအများကြီးဒါကြောင့်မို့ကုသိုလ်ကံတွေကနောက်ကျသွားသည့်အတွက်ကြောင့်အဲ့ဒီအကုသိုလ်ရဲ့လွှမ်းမိုးမှုကြောင့်သူအဝိဇ္ဇငရဲ့ကျသွားတယ်သို့တော့လူအသက်လူအရေးအတွက်နဲ့တွက်လိုက်တပတ်ဖယ်ကြတယ်တပတ်လေးပြည့်ရောကံဆိုတာအရှိန်ကုန်သွားရင် သူလုံငန်းပြီးသွားတာပဲလေသူအချိန်ကုန်သွားတာနဲ့တပြိုင်တည်းကုသိုလ်ကံတွေကအခွင့်ရလာပြီအခွင့်ရလာပီးဆွတ်တင်သွားတယ်တောင်းရင်တန်တပြေရောက်သွားတယ်သူဆိုတယ်နော်အဲ့တော့ဘဝတစ်ခုအခုလို့စုံကြီးဆန်းကြီးဖြစ်နေတာအစဉ်ပြေတာရှိသလိုအစဉ်မပြေတာတွေလည်းရှိတယ်ဘဝမှာ ဘယ်သူမှထာဝရအစဉ်ပြေနေတာလို့မရှိဘူးမြတ်စွာဘုရားတောင်မှအစဉ်မပြေတဲ့အခါရှိတယ်။ဆုံးမဆိုင်ရတဲ့အခါရှိတယ်။မကောင်းတဲ့အစားအစာတွေနဲ့မြတ်တာနေရတဲ့အခါမျိုးရှိတယ်။
လူတို့ရဲ့ချင်းညိုလေးစားမှုကျိုးစုံမှုကိုခံရတဲ့အခါရှိသလိုကြုံတဲ့လူတွေရဲ့ဆယ်ရည်တိုင်းထွားမှုချင်းချောက်ခံရမှုဆိုတာတွေလည်းပဲကြုံရတာ။ရသော်ဘုရားကိုယ်တိုင်ကိုပဲအစင်မပြေမှုတွေနဲ့ဘဝမှာကြုံတွေ့ရ။အဲ့ဒီအစင်မပြေမှုတွေဟာဘဝကပေးတဲ့ဖန်တီးတဲ့ဒုက္ခတွေဒါဖြစ်လို့ဘာနဲ့ဖြတ်ကျော်တော့ဆို ဒီခဏချင်းခွင့်လွှတ်ခြင်းနဲ့ပဲဖြတ်ကျော်တခါတော့ကမြတ်စွာဘုရားမိန့်ကြားခဲ့တဲ့စကားလေးဟာခေါင်းကြီးတို့တွေမှတ်သားပြီးတော့လိုက်နာစရာကောင်းတာအဟံနာကောဝသင်္ကမေစပါတော့ပဋိတံတရအတိဝါကြံတိတိခိတံဒုတ်တိလောဟိဘောဇနောဆိုတဲ့စကားငါဟာစစ်ပွဲဝင်တဲ့စင်မျက်နာရှေ့တန်းမှာ ဒီရှေ့တန်းကထွက်ပြီးတော့တိုက်ရတဲ့ဆင်မြောင်ကြီးလိုပဲစစ်ပွဲမှာရှေ့တန်းကနေပြီးတော့ထွက်ရတဲ့ဆင်မြောင်ကြီးလိုပဲစပါတော့ပဋိတံတရာဟောဒီကနေပြစ်လိုက်တဲ့မြားတံတွေလန်တွေမြားတွေအဝေးကပြစ်လိုက်တဲ့အရာတွေဟာဆင်ရဲ့ကိုယ်ပေါ်မှာလာကြတာတွေအများကြီးပဲနော် ဆင်းရဲခန္ဓာကိုယ်ပေါ်မှာလာဆိုင်တယ်အဟံနာကောဝသင်္ကမေစပါတော့ပဋိတံတရံအဲ့ဒီလိုခန္ဓာကိုယ်ပေါ်ရောက်ရှိလာတဲ့စုဝင်လာတဲ့၄တံများတာအဲ့ဒါတွေကိုသိခံတယ်အောက်ဤသိခံပြီးလောဘမဲ့အလုပ်ကိုဆက်လုပ်တယ်နောက်မဆုံးဘူးအတိဝါကြံတိတိခိတံလူတွေရဲ့စော်ကားမော်ကားပြောဆိုတဲ့စကားတွေကို ငါသိခံတယ်သိခံမယ်။ဘာကြောင့်လို့ဆိုရင်ဒုတ်တိလောဟိဘဟုဇနော။လောကလူများစုကကိုကျင့်တရားမကောင်းကြဘူး။ကိုကျင့်တရားမကောင်းတဲ့လူတွေချားတယ်မှာသိခံခြင်းမှာတပါးတခြားလို့ဆရာမရှိဘူး။အောင်ဤသိခံနေစစ်တိုက်နေတဲ့ဆိုတာဟာပတ်မွေ့နဲ့ပေါက်ခံရတာမဟုတ်ဘူး။လက်နဲ့နဲ့ထုခံရမှာဖြစ်တယ်။ အဲ့ဒီလိုရှေးခေတ်ကလေးများနဲ့ပြစ်တယ်လှမ်းတို့လှမ်းရှည်တွေနဲ့လှမ်းပြစ်တယ်ကိုစီကြားရောက်လာတဲ့ဟာတွေကိုဆင်မြောင်ကြီးကကြံ့ကြံ့ခံပြီးတော့အတင်းရှေ့ကိုတိုးဖွေးပြီးတော့အောင်းမွေးရအောင်တိုက်သွားတာမြတ်မသမိုင်းမှာကြည့်မယ်ဆိုရင်ဒါထင်ရှားတဲ့ဟာတွေပေါ့နော်မင်းရဲ့ကြော်စွာတို့ဆိုရင်ဆင်းကိုအရက်တိုက်ပြီးချွန်းနဲ့ဖွင့်ပြီးတော့ အတင်းရန်သူစစ်တပ်တဲကိုအတင်းထိုးဝင်တာစစ်ကြုံသွားတယ်နောက်ကလိုက်တဲ့လူတွေကမှမိတာစစ်ကြုံသွားတယ်စစ်ကြုံသွားတဲ့အခါမှာစစ်ဦးကိုတော့သူကတွန့်တော်လုံးနိုင်တယ်ဒါပေမဲ့လို့သူတို့ဦးတဲ့ဆိုတဲ့အခါရန်သူတွေကဝိုင်းနေသည်စစ်ကြုံလာသည့်အခါမှာသူ့ပေါင်ကိုထိသွားတယ်တန်ရာတစ်ခုရသွားတယ် ရတော့ဆင်ကနေဆင်းပြီးတော့တော်ရဲမှာပုံးနေပေါ့အပုံးကလည်းဘလောက်ကောင်းလို့ဆိုရင်ရှာလုံးတွေ့ဦးတယ်တော်ရဲနင်းပြီးတော့ရှာအဲ့ဒါမှအပုံးကောင်းအဲ့ဒါကိုကျိုးနဲ့ပတ်ပြီးရှာတဲ့အခါမှသူတွေ့တယ်အသက်ကလည်းငယ်ငယ်လေးရှိသေးတယ်ဆက်ခွန်နှစ်သားအေးမင်းရဲ့ကျော်စွာဆိုတာဘကိုးဟန်တာပတိတိုက်ပွဲမှာသူဟာအရှင်ဖန်းခံလိုက်ရ ရှင်ဖန်းခံလိုက်ရပြီမဲ့လို့စိတ်ဓာတ်ကအမတမ်းမှပြင်းထန်တယ်ပေါ့နော်နောက်ဆုံးတော့တည်တံပေးခံလိုက်ရတာပေါ့သူကမမချသည့်အတွက်ကြောင့်တည်တံပေးခံအကယ်၍သူ့မှန်ချလိုက်မယ်ဆိုရင်သူကအသက်ခံမှာမဟုတ်ဘူးသို့သောမင်းသားတွေဆိုတာမမနာအလွန်ကြီးတယ်သူစီမှာအញ្ញံခံရမှာတဲ့တည်တာကောင်းတယ်ဆိုပြီးအသေးခံတာ အဲ့လိုမြတ်စွာဘုရားကလည်းအခုလောကလူတွေဟာပြောချင်အောင်ပြောဆိုချင်အောင်ဆိုသူတို့စိတ်ထဲရတွေလောက်ကြတာဖြစ်သီးခံခြင်းမှတပါအချားမရှိဘူးလို့အတိဝါကြံတိတိခိတံဒုတ်တိလောဟိဘောဇနောဆေမြောင်ကြီးလိုပဲငါသီးခံတယ်ဘာပဲပြောပြော
သူတို့ပြောတဲ့နောက်မှာစိတ်ကလိုက်ပြီးတော့မယင်းရိုက်ဘူးလို့ဆိုလို့တယ်။တိခါနဲ့ဆိုတာဟာခေါင်းထဲမှာမှတ်မထားတာ။မှတ်မထားဘူး။ကိုလိုရမယ်အလုပ်ဖြစ်လုပ်တယ်။တော့ကလူတွေကကိုယ့်အပြစ်ပြောခံလိုက်ရလို့ရှိရင်စိတ်တက်ကတမျိုးပြောင်းသွားတယ်။ချင်းမွန်လိုက်ရင်စိတ်ကတမျိုး။ကဲရလိုက်ရင်စိတ်ကတမျိုးဖြစ်သွားတယ်။ရသဗျာကတော့ ချင်းမွန်ရင်ကဲရဲ့ချင်းဆိုတာကိုအလင်းကောင်းထဲမှာမထည့်ဘူးမရည်တွက်ဘူးလှုပ်တဲ့လှုပ်ထိုက်တဲ့လှုပ်ရမယ့်အလုပ်ကိုပဲဆက်လုပ်တယ်အဲ့ဒါတိခဏ်ခြင်းပဲတိခဏ်ခြင်းဆိုတာကိုယ်စိတ်မူလအခြေအနေကိုမပြတ်အောင်ထိန်းနိုင်တာစွန့်ရည်တတိတမျိုးကိုခေါ်တယ်ခန္တီဆိုတာစွန့်ရည်တတိတမျိုးပဲဘာစွန့်ရည်တတိတုံးဆိုလို့ရှင် ညောက်ပြောလို့လဲစိတ်တက်ကြွမသွားဘူး၆ပြောလို့လဲကြောက်လန့်မသွားဘူးကဲရလို့လဲစိတ်မဆဲဘူးချိန်မွှန်းလို့လဲဝမ်းမသာဘူးစိတ်ဓာတ်တည်ငြိမ်ပြီးကိုယ်လုံးမဲ့အလုပ်ကိုလုပ်သွားတာစိတ်ရဲ့အပြောင်းအလဲကိုမရှိအောင်ထိန်းနိုင်တာခန္တီလို့ခေါ်တယ်နော်စိတ်ပြောင်းလဲမသွားတဲ့သဘောဆိုလို့တယ် ဆရာပြန်ကအတိဝါကြံတိတိခိတ်တံဆောကားတဲ့စကားတွေကိုငါသိခံတယ်ငါစိတ်ထဲမှာဘာမှမဖြစ်ဘူးငါလုံးတဲ့နာလုံးမယ်ဒီသဘောပဲအဲ့ဒါလို့ဘဝမှာအစင်မပြေမှုဆိုတာတွေကိုသိခံခြင်းနဲ့ကြော်ဖြတ်ခဲ့တယ်လူတွေဆိုတာဟာဘဝဘေးဆိုတာ ဘဝဆိုတာအခြေအနေမျိုးမျိုးရှိတယ်ဒီပတ်ဝန်းကျင်ကောင်းတဲ့ကြုံတွေ့တဲ့ဘဝလည်းရှိတယ်ပတ်ဝန်းကျင်မကောင်းတဲ့ဘဝလည်းမျိုးစုံကြုံရတယ်ဥပမာမဲ့ဘုန်းကြီးတို့ကိုယ့်ဘဝကိုကိုကြည့်မယ်ဆိုရင်တောရတရွာကိုမွေးတယ်ဟုတ်ပြီတောရမှာမွေးတယ်အဲ့ဒီတောရမှာလူဖြစ်မလို့ကျန်းကားရှိသေးတယ်ဒုတိယကမ္ဘာစီကြီးဖြစ်လာ ဒုတိယကမ္ဘာစီကြီးဖြစ်လာတဲ့အခါကျတော့ကမ္ဘာစစ်ဖြစ်ပြီဆိုတဲ့ဟာအချုပ်အေးရန်တွေအားတွေကပျက်စီးလာပြီပျက်စီးလာတော့မကောင်းတဲ့လူတွေကတောမီးလောင်တောချောင်လက်ကမောင်းခတ်တယ်ဆိုတော့တောချောင်လူဟာတွေကအများကြီးပဲဒုက္ခပေးဖို့လူတွေဟာလူလူချင်းဒုက္ခပေးဖို့လူတွေကအများကြီးဖြစ်လာတယ်အဲ့တော့အိတ်ကောင်းချင်းမအေးရဘူးငယ်ငယ်တွေကပုံအေးရတယ် နော်ကိုယ်အိမ်မောကိုအိမ်ရတာမဟုတ်ဘူးရမယန်ခါနွားထားတဲ့ပင်မောစင်မောပုံအိမ်ရတယ်ကောက်ရိုးထားတဲ့ပုံမှာပုံအိမ်ရတယ်လေကားနဲ့ထောင်တက်ထောင်တက်ပြီးတော့အဲ့ဒီပုံမှာပုံအိမ်ရတယ်အဲ့တော့ကိုရီယောက်တဲတော့မဟုတ်ဘူးပေါ့မိဘတွေနဲ့ပုံချောင်းဆိုးကျင်လို့လည်းမဆိုးရဘူးအတန်တိတ်ပြီးတော့လူကိုဖြောက်ပြီးတော့နေကြတယ်မထင်မှတ်တဲ့နေရာတွေမှာအိမ်ရ ချာမျိုးတွေရှိနောက်တစ်ခါကောင်းကင်ယံကလေရင်နေဘုံကျဲတယ်အဝေးကနေလှမ်းပစ်တယ်လှမ်းပစ်တဲ့အမြောင်ချီတွေပါနေလက်ကြလာတတိန်းတတိန်းတိုင်းအဲ့ဒီထဲမှာမီးလောင်လို့ပါသွားတာတွေလည်းရှိတယ်မြို့ထဲရွာထဲမှာမနေရဲတဲ့အခါတော်ထဲထွက်ပြီးတော့လုံညုံမဲထင်တဲ့နေရာပုံရတာတော်ထဲမှာ မွေးမကြောက်ဖားမကြောက်အဲ့ဒီမှာတော်ထဲမှာပုံအိပ်ရတဲ့အခါမျိုးတွေလည်းရှိခဲ့တယ်အဲ့ဒါတွေကိုကံလို့ဆိုပြီးတော့ပြောလို့လည်းမရဘူးဘဝတစ်ခုရလာပြီဆိုရင်အစဉ်ပြေတဲ့အခါရှိတယ်အစဉ်မပြေတဲ့အခါရှိတယ်လို့ကိုဖြစ်တဲ့အချိန်ကာလကကာလဝိပတ္တိလို့ဆိုရင်ကုသိုလ်ကံရှိအောင်တော့အကျိုးမပေးနိုင်ဘူးเนาะ ဒါကြောင့်ဩဂတဆိုတဲ့ထဲမှာဝိပတ္တိတရား၄ပါးလို့ဆူတောင်းကြတယ်။တမ္ပတ္တိနဲ့ပြည့်စုံပြီးဝိပတ္တိတရား၄ပါး။ဝိပတ္တိတရား၄ပါးဆိုတာပျက်စီးမှုအခြေအနေမကောင်းတဲ့အခြေအနေ၄ရပ်ကိုဆိုလိုတယ်။ကာလဝိပတ္တိခေမကောင်းတာ။ကြည်ဝတ္တုတ္တေဖို့ခေမကောင်းဘူး။စပြေးဒုက္ခဖြစ်နေရတယ်။ တခြားသဘာဝပေးရနေခံနေရတယ်အဲ့လိုအချိန်ခါမျိုးတွေမှဒုတိယကမ္ဘာစစ်ဖြစ်တယ်ဆိုရင်ဒုတိယကမ္ဘာစစ်စင်ပြီး
အတောက်ခံရတဲ့နေရာတွေဆိုလို့ရှိရင်ဘုံကျဲလို့ကိုနေရာကိုမနေနိုင်ဘူးဘုံကျဲတဲ့ထဲတည်တယ်လူတည်ထွက်ပြေးတယ်လူပြေးအဲ့ဒါလို့ကစင်ကလျာဖြစ်နေတယ်အချိန်ကာလဝိပတ္တိလို့ခေါ်တယ်ကာလဝိပတ္တိအချိန်မှာကုသကံမကယ်နိုင်ဘူးကုသကံရှိလဲအကျိုးမပေးဘူးတဲ့ကာလဝိပတ္တိဖြစ်အဲ့ဒီအချိန်မှာအကုသတွေကတောမေးလောင်တော့တောကြောင့်လက်ကမောင်းခတ်ဆွဲတယ်အကုသတွေကကြိုးပေးလာတယ်အဲ့ကြမကောင်
Bawa songsong dua le luri si le miah aju, ya? Kalau we pati lo kore. Nau dek kuaro, upati we pati. Yosim piyuen ni. Yesi kan ni le, tomo cerau jo ni le. Bawa ma, mabi mesong dek ku pila le se. Upati we pati lo. Tuha payen tap si pemelu, yesi tepek kan ni meme cerau. Tiada solo lah, boh, no? Lajau cuci cuci ni le, tu betul apa? Memang miao doh. Era ubri way badi. Pihen tahap sini bimendo. Kandi aga pihen sih on lomba bina no. Kudukan lomba bina no. Ubri way badi. Show sen enga ye, show yen piasimu. Elo sur. Kadi way badi sura jaro. Makau ne kadi go jau. Uma me loga ma phayabwen ni re. Phayabwen ni re che ma. Lutiyao ha phayane vi diare vire niya ma yao ni re. Adi nyan belu vay shi shi diyada ma jaya lu. Toda wa ma pshin nai ne luti miyai pshita. Diyaru ma yare pakuri pshita. Kari vipati lo sure. Tari samwa. Pshita vwa durge nama shi re. Na chavu. Shomashire Arubhapya Mahapohunu yao nire se. Phaya Pemi Deya Ho Nira Tu Dredo Mama Chokhanta Mumi Yao. Eram Yogo Kati Vipati lo kore. Okadarema Bare Yabshi Shippa so. Kati Vipati di Pshita. Yabshi Shippa. Yab. Pshita ya Pshita Achi Nira Kuha. Akhwen Yi Matare. Tiada rumah ni, ni adinya macam ni, ni buat miuri hidup solor. Nada kuaro, payoga, wibadi lo kor. Payoga sura, lola wiriya upior. Lola wiriya, lautinya dana melaku. Sebabu, miba ale besita ni, ni canggong ni thare. Sa cusa ya. Chosa viro matemu chao nyi velle nire sura luha. Pwele me yahu saale me tapu. No? Payoga vipati. Lothin lothai thari malofu solo shena. Koye lona viriya chunghe twa lo shena. Aumyan jipa muri chunghe twa na. Eta go vipati leva lo. Vipati diya leva ma lukeya valo inu su dao ni ra. Kore loa me loku lofu lo re poho. Dariha kudukan cu mabih naik mana, aku tukan ada cu bi tuan naik ni tham yuri. Ayo, kedi wibadi sura makaune kedi meyafu, uri wibadi sura kukaya, cuci enga cuci mu kalau wibadi sura cenzone macuya mu. Erarigar sudaune sura, tuba wajadi re. Payoga wibadi sura, kolowa mehar, logolowa patuwa sudaune ya mehar, mahu. Wadaku yala enjosa atwa mahalo solore. Vipati siddhalu tambati gale erane piyamyan chiyama. Vipati sore sakalungu tambati sore sakalungu lela yome. Kala tambati chengon khangon. Kati tambati bawa khang. Uri tambati yose inga labare. Yose inga labalo si tuha kongsa naine po. Payoga tambati chosa ato muri ne pyesho ne kaunsa nai. Tambati diya leva ne pyesho no shi. Kudua chupere. Tambati leva ne pyesho ne re poko agudu tuha agudu da tha nai ne lukdura solo re. Ero loga ma, bawa ma, sem pye mu, ma pye mu so re niya ma.
干户母了，担保他都好别的嘛，也拿钱。曼尼塞罗耶，玛咖哩瓦玛耶塔拉，干路好了哈的，啊，叫伊恩的库尼呢，别了吧的。欧萨博卡，别伢亚布这个查了，多纳维利亚呢，德塞呢，提别伢呢，德塞呢，卢迪奥吉瓜布查了，干呢吉贝姆塞姆的。别伢呢，罗纳维利亚呢，就是阿托啊。大家莫别伢听伢呀的。但他的别人呢，就是阿托家的。哦，这路老路线，不管嘛，几块都得得说他们看。都都不管嘛，可那路千里一夜，不管也千里的呀，没有什么。去高南西的，去么高南西的，啊，你他高南西的，你他么高南西的，有生别远南西的，有生别中南西的。老那维利亚呢？别说那些嘞，老那维利亚抽烟那些嘞，说嘞，但不地为不地说嘞，钱你的呀，不话嘛，盘你的也没有的偏了嘞。这钱巴达里，这抽巴达里，家罗，怕别批批别，俺得看耶，路罗家说嘞，奥嘛，为米罗也来家了，钱你讲嘞，别俺得看耶，路罗家。亲你们讲嘞，不要得看耶，路罗家。但是嘞，不要得看耶，路罗西嘞。第一段嘞，不要得看耶，路罗西嘞。阿里的客人那边偏先的，要不然也收妈妈咯。哎啦哦，找那客人呢，特别嘛偏先不，干嘞。但不地为不地说嘞，钱你的那的，皮先呐，皮的毛。路里那的菜米，路里路路呀的路，都是说路嘞。今那是阿高那巴罗说，哥哥都这样要个拉比罗，潘弟弟我看你呀嘞，说嘞不哈，今那是阿么高。哥阿哥哥比哥在这帮山哥路路呀嘞，说来今那的。跟你看嘛，八大的阿里有送 baby free thing 噶，所以了，到你家来写嘞。哎，姑婆姑婆你啥呗？他看跟你六眼六眼的那对嘞个，都叫嘞都 free thing 噶，哎好的 free thing 噶啥没？他哈，不然八大哈嘞 free thing 噶呗个。反正我啥啥对了毛不，姑老爷姑爷嘞，姑母老爷没呀。姑姑那位不得的，这车哈哪里呢？实在比对了不行。你说别个收嘛收了哈嘞呗？老天老太太呢？嘛老天嘛老太太，天哪苦呗，别了。咱那公路嘛的一起呗，公。哎呦，飞天卡说，这个别来没说了些，不然不哪里哈？飞天卡里呗嘛。反正我说，告诉的。Creator 呢，实实比罗，不话过，对多啦，冇好苦。过地过龙啦，维利亚呢，那对千里的苦呢，实实比罗，过不话过，判地啦，晓得。后来也收嘛，修他比罗，过不话过，判地下啦，晓得。Free thinker 都都不要，啊 ，Free thinker。那个一个落来的对考的呢，对考。这就话了 ，free 说那个，这没有这边有讲有来没？过老钱还老的，表钱还表的是 free 老钱的，老钱还老的，表钱还表的说了哈了，安尼也是的。老的那老嘛，表的那表嘛，老的那么老的没说了，过过对着新年也麻烦的，过过地也麻烦的，哎，那天要没地有 free 说那个有呗不？高那说了，我没得到物，那老的那呢？老的那我没得到物，所以那地主都 crazy 呗，那有话要多人地带没吃到呗？修道为医，所以那老的那呢没得物，老的那呢没得物，都老钱那呗老，表钱那呗表呗，哎啦叫了，谁落多的 free 没有吃的不？哎了莫问呢，反正先说哪里耶？这差不多是目的，
ကံတန်ဒီအနောင်ဖွဲ့တွေကိုဖယ်ရှားပြီးတော့ကိုယ့်ရဲ့ဘဝမှာကိုကြည်ပွားဖို့ရအတွက်လွတ်လပ်စွာတွေးခေါ်ပြုလို့ဆောင်ရွက်တယ်ဆိုရင်တော့မှန်ကန်တဲ့တွေးခေါ်မှုလမ်းကြောင်းနဲ့သွားတယ်ဆိုရင်တော့ဒါဘုရားဗလာရဲ့တွေးခေါ်ပဲလို့အဲ့တော့ဒီကနေ့ဒီဘဝအခြေအနေဤအစဉ်မပြေမှုများဆိုတာလေး ယသဗျာဟောထားတယ်လောကလူတွေဟာကိုယ်ကအကောင်းလုပ်တယ်သို့သောမကောင်းတာတွေနဲ့တွေ့ချင်းတွေ့နေကိုယ်ကမကောင်းတာတွေလုပ်တယ်သို့သောကောင်းတာတွေနဲ့တွေ့ချင်းတွေ့နေခဏခဏမှလည်းပဲလူတွေရဲ့အမြင်မှာဒီလူကတော့ကောင်းတယ်ဒါပေမဲ့သူမကောင်းတာတွေဖြစ်ချင်းဖြစ်တယ် ဟာဒီလိုကတော့ဆိုးတယ်ဒါပေမဲ့သူကကောင်းစားခြင်းကောင်းစားတယ်အဲ့လိုအခြေအနေမျိုးတွေဟာဘဝအခြေအနေတစ်ခုရဲ့အစင်မပြေမှုများတွေပဲဖြစ်တယ်ပေါ့အဲ့ဒီအစင်မပြေမှုတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘယ်လိုရှင်းပြလဲဒါလေးကိုမှတ်သားဖို့တော့လိုတယ်ပေါ့မြတ်စွာဘုရားရှင်းပြပေါ့ပါပောပိပတ္တတိပါပံပါပောပိပတ္တတိပထရံ အေးမကောင်းတဲ့လူကလည်းတခါတခါအကောင်းတွေ့နေတတ်တယ်ပါပောပိလူယုံမှာပင်ဖြစ်ပါစေပတ္တတိပထရအကောင်းနဲ့ကြုံတွေ့ရတယ်ဘယ်ခါမျိုးတော့ဆိုရင်ယာဝပါပနပစ္စတိသူရဲ့ဆိုးဝါးတဲ့လောရတဲ့အကျိုးမပေးသေးဘူးဆိုရင်တဲ့အရာခသိဟာသူကဘယ်ရာပဲဖြစ်ဖြစ်ခုလို့ခုဖြစ်တာမဟုတ်ဘူး ငြိုသီးတာအခုစားအခုဆက်တယ်။ကံကြတော့အခုရေတွင်တူးရင်အခုရေကြီးတောင်းအောင်မှာမဟုတ်ဘူး။နော်။တစ်ပင်ကအခုဆိုင်အခုသီးမှာမဟုတ်ဘူး။ကံဆိုတာလည်းပဲအဲ့တိုင်ပဲ။ငြိုသီးလို့အခုလို့အခုဆက်မဲ့ဆိုရင်ဘယ်သူမှမလုပ်ရဲပါဘူး။နော်။ငြိုသီးကတော့အခုစားအခုဆက်မှာသိချတယ်။ဆက်တဲ့ငြိုသီးပေါ့။အဲ့ဒီမှာ ยาวะปัปปนัพพิสติอโสติยาริกะอโจကိုမထုတ်လို့သေးဘူးဆိုလို့ရှိရင်เนี่ยပါပေါ်ပြီဆိုးရုပ်တဲ့ပုဂ္ဂိုလ်ဖြစ်ပါစေပတ္တတိဘဒ္ဒရာအကောင်းနဲ့ကြုံတွေ့နေရတတ်တယ်ဒါလောကသဘာဝရဲ့အစင်မပြေမှုမကောင်းတဲ့လူကလည်းအကောင်းတွေကိုတွေ့နေဘာကြောင့်မကောင်းတဲ့လူဟာအကောင်းနဲ့တွေ့တော့ဆို သူရဲ့လုံရက်တွေကအကျိုးမပေါ်သေးဘူးယင်းနေ့မြုံနံထားတော့မရှိသေးတယ်ဒီလိုဆိုလို့ရပေါ့နော်မထွက်လာသေးဘူးအခုလုံတဲ့လုံရက်တွေကမထွက်လာသေးဘူးတစ်ချိန်တုန်းကလှုပ်ထားတဲ့အကောင်းတွေရဲ့အကျိုးကိုသူခံစားနေရတယ်လို့ဒီလိုဆိုလို့ရပေါ့နော်တစ်ချိန်တုန်းကလှုပ်ခဲ့တဲ့အကောင်းတရားတွေအတွက်သူခံစားနေရတယ်သို့သောအခုလုံရက်အတွက်သူကအကျိုးမရောက်သေးဘူးအကျိုးမပေါ်သေးဘူးဒါကြောင့်ကောင်းစားနေတယ်ဒီလိုဆ
ပါပန်အေးသူလုံးတဲ့မကောင်းမှုတွေဟာအကျိုးပေးပြီဆိုရင်တော့အထပါပေါ်ပါပါနိပတ္တိအဲ့ကြရင်တော့ဆိုးတွေ့ပြီအကျိုးတက်ရောက်လာပြီဆိုဆိုးတွေ့ပြီဥပမာမယ်ချိုးအေးနေတဲ့အရက်ထဲမှာစိတ်လေးခတ်ထားတယ် သောသောစိတ်ကတဲ့အကျိုးပေးပြီဆိုတဲ့အခါကျတော့ဒုက္ခဖြစ်လာအစိတ်ကမသိနေဘူးဆိုတဲ့အချိန်မှာကောင်းနေသေးတယ်အကုသိုလ်မှုဆိုတာလည်းအဲ့တိုင်းပါပဲတဲ့ အကျိုးတက်ရောက်မှုမရှိသေးဘူးဆိုရင်တော့သူကောင်းစားနေဦးမှာပဲအကျိုးတက်ရောက်ပြီဆိုတဲ့အခါကျမှအဆိုးတွေ့ပြီတို့ဆိုတယ်ထို့တူပဲဘဝမှာအစင်မပြေမှုတွေအပါတွေတုံးဆိုဘတ်ဒရောပိပတ္တိပပံလူတော်လူကောင်းကလည်းအဆိုးတွေ့ခြင်းတွေ့နေတယ်လူတော်လူကောင်းဖြစ်ပေမဲ့လို့မကောင်းစား
Sorry, เนี่ยจုံญ์จုံนี่ตัดเตะเพคาร้องสอยาวะปัตรานะปิสติตุลุเนี่ยอกานี่ฮะอโจไม่พอได้วุสอยินตูเนี่ยตะคณะดาต้วมมาတော့อโซเนี่ยတွေ့နေဥမှာပဲเจดาสปิสติปัตรานเออกานี่ก็อโจထုတ်လုပ်ပြီးဆိုတဲ့အခါမှာတဲ့အထဘဒရောဘဒရာနိပတ္တတိ ကောင်းတဲ့လူဟာကောင်းကျိုးတွေကိုရတော့မှာပါကောင်းတာတွေကိုတွေ့ရတော့မှာပါလို့သူဆိုတယ်ဒါကံကြမ္မာရဲ့သဘောတရားကိုမြတ်စွာဘုရားဘဝအခြေအနေတွေရဲ့အစင်မပြေမှုတွေဟာအခိုက်အတန့်အပြင်ရှိတယ်ဆိုတာကိုပြောတယ်နော်ရှိတယ်လို့ပြောတာဒါကြောင့်ရှိတာတော့ဆိုရင်ကောင်းတဲ့လူရကအကျိုးမပေးသေးလို့မကောင်းတဲ့လူရကအကျိုးမပေးသေးလို့အခိုက်အတန့်အတွင်းမှာ ကိုယ့်ရဲ့ယင်းနှိမ့်မြုံနယ်မှုတွေကအကျိုးမပေါ်သေးလို့ခိုက်တန့်လေးမှာအကြက်တဲတွေကြုံတတ်တယ်လို့ဒီလိုသဘောမျိုးဆိုလိုတာပဲဖြစ်တယ်အဲ့ဒါဒီမြတ်စွာဘုရားရဲ့တရားဒေသနာတော်ဆင်ခြင်ကြည့်ကြဖို့လိုအပ်တယ်ပေါ့ဘာနဲ့ပတ်သက်ပြီးတော့ဟောတာတုံးဆိုဇေရဝံကျောင်းတကာကြီးအနာရဘိန်တထေးနဲ့ပတ်သက်ပြီးဟော เจรวงจองนกายีกตาวุฒิภิวะตุมนะตะเทยะตาเวมิบะกะจ่วยว่าฉันน่ะเดปิริกัสสะเปมาชาด้วยเมซวยตรุหะญีโกเนี่ยวหลุเปียวอะตุฑัตตะเนี่ยตุภุฑิอนาระเวยเนี่ยนามเเกะตุฑัตตะตุยะญีกะตุภุฑิตุฑัตตะเนี่ยตุภุฑิဆိုပြီးတော့ตะเทยตาเนี่ยหยอก ตุฏฐัตตะဆိုတာငယ်စဉ်ကတည်းကအလှူတန်းဝါသနာပါတယ်ဘုရားဝါသာမဖြစ်ခင်ကတည်းကသူစိတ်ရင်းစေတနာရင်းကွာလူတွေကိုကူညီခြင်းနဲ့ကူညီတာပေးတယ်ဒါကြောင့်သူဟာစီးပွားဥစ္စာကိုလည်းစူးစမ်းရှာတယ်ဘလို့စီးပွားလှုပ်တာတော့ဆိုရင်အယောင်းဝယ်လှုပ်တယ်စိုက်ပျိုးရေးလှုပ်တယ်နွားမွေးတယ်ဆိုမွေးပြူရေးလှုပ်တယ် นัวมวยเลยใส่ปิ้วเลยเอ้อตู้เนี่ยสุยบัวเยิบเอ้อเนี่ยมีบัวเลยอ่ะตัวจ่วยวัดชั้นน่ะเลยกองยางกองเวถั่วเลยราชจูเพชรก็ตั้วไปยางเวลุเลยยาละได้อโจเม็ดดิเดะก็หนีไปแล้วตาวุฒิภิวมาเสียนตาฤดูทมิ้นจุยมวยเลยถ้าอย่างนั้นตู้อนาถปัญญิกาอนาถสรอาโกยะแม่เลยปกุฤดู ပိန်ဓိကဆိုအစားအစာကျွေးမွေးသူလို့အဓိပ္ပာယ်ရတယ်နေစဉ်သူကချက်ပြုတ်ပြီးတော့လာသမျှလူတွေကိုကျွေးမွေးဒီကုသိုလ်ကောင်းမှုသူလုပ်တယ်ရာဇဂျုံမျိုးသွားရင်ကနေပြီးမြတ်စွာဘုရားနဲ့သွားဆုံမိသွားတယ်ရာဇဂျုံတထေးနဲ့သူတဲ့ကအမတန်ရင်းနှီးတဲ့တငယ်ချင်းနောက်ပိုင်းကျတော့ရာဇဂျုံတထေးရဲ့နှမနဲ့သူနဲ့အိမ်အောင်ကြ ราชโยธีเทศก็เลยตุนมาเนี่ยไอ้หนองจ้ะอเปญลันตะมี้หยอกผัดต่อจ้ะเลยตรุญญีมุเอริลูกก็นี่ပြီးတော့ราชโยธีเทศไอ้หยอกเนี่ยไข่มาพระพ่วนနေတယ်ဆိုတော့ตะเร็งကိုจ่าได้ခါသူก็เร็งตั้วတွေ့ပြီးမြတ်စွာဘုရားကိုတရားနာလိုက်တဲ့ခါမှာตรัสတော်ဘာဖြစ်သွားတယ်အဲ့ဒီကနေပြီးမြတ်စွာဘုရားကိုတာဝတိမြို့ကိုကြွားဖို့ပင့်လာခဲ့တာဖြစ်တယ် 45ယူစနာကွာဝေးတဲ့ဒါကြုံမျိုးကနေပြီးတော့မြောက်ပိုင်းဖြစ်တဲ့တာဝတိမျိုးကိုမြတ်စွာဘုရားပင့်တယ်စေတဥယျာဉ်ကြီးကိုအတဗျာဒင်္ဂါတွေကိုအစွန်းညှင်းထိပ်ပြီးတော့ခင်းပြီးတော့စေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝဲတယ်စေတမင်းသားကမယောင်းကျင်လို့ဒီဈေးကိုပြောလိုက်တာ သို့တော့စေတမင်းသားဟာတရားရုံးရောက်တဲ့အခါကျတော့မိမသစ္စာလူမဂတိဆိုတဲ့ဂတိတရားတဲ့သူတို့ခေကသူပြောလိုက်တာကဇေရဝံဥယျာဉ်ကြီးကိုရောင်းမလားလို့သွားပေးတဲ့အခါကျတော့စေတမင်းသားပြောလိုက်တာရွှေတင်္ကားတွေပြည့်ခင်းရင်တော့ရောင်းမယ်ဆိုတဲ့စကားပြောလိုက်တာနော်
ရွှေတင်းကားတွေခင်းပြီးဝယ်ရင်ရောက်မှာပါဆိုမဝယ်နိုင်ဘူးလို့သူကထင်ပြီးပြောလိုက်တာခိုးလူကတကယ်ခင်းတော့တာရွှေတင်းကားတွေကိုအစွန်းချင်းထိပ်ပြီးတော့ခင်းလိုက်တာရွှေတင်းကားဆက်ရှိကလေးကုန်သွားတယ်အဲ့ဒီလိုလုပ်တော့ဟိုကမျက်လုံးပြူလာပြီးတော့ရောင်းလိုက်ရတယ်နောက်ဆုံးမှာရောင်းလိုက်တယ်ဆက်ရှိကလေးကုန်သွားတယ်ចောင်းဆောက်တယ်ဆက်ရှိကလေးကုန်တယ် ចောင်းလွတ်ပူဇော်ပွဲကြီးကျင်းပါတယ်ဆက်ရှိကလေးကုန်သွားတယ်အဲ့ဒီလိုငွေကြီးတနမြောင်များစွာဥစ္စာတွေကိုစွန့်လုပ်ပြီးတော့နာရဝင်းတတိကြီးဟာရရရောရောနဲ့ဌာနကောင်းမှုတွေကိုလုပ်တယ်မြတ်စွာဘုရားဈေးရောင်းเจ้าမှာတရင်သုံးနဲ့အချိန်ဆိုလို့ရှိရင်တနေ့ကို၃កောက်ចောင်းရောက်တယ်မနေ့သွားရင် မနေ့အစားစားတွေနေ့သွားတဲ့အခါမှာအဖျော်ရဲမကညနေမှာဆိုရင်အဖျော်ရဲမကပန်းနတ်သာစသည်ယူပြီးတော့သွားဘယ်တော့မှလက်ချီချီနေမသွားဘူးသူ့အိမ်မှာလည်းပဲအမြဲတမ်းတန်ဃာတွေဒီမဲနဲ့ကတ်တဲ့ဆွမ်းကငါးရာနော်ရှားကုကတ်တာငါးရာအဲ့လိုတန်ဃာပေါင်းမြောက်များစွာကိုအိမ်မှာဆွမ်းကတ်လေးရှိတယ် အဲ့လိုသရတရားအလွန်ကောင်းပြီးတော့စီးပွားဥစ္စာရှာတယ်စီးပွားဥစ္စာလည်းရှာတယ်ရသမျှစီးစဉ်ဥစ္စာတွေကိုလည်းနေ့စဉ်နဲ့အမြဌာနကောင်းမှုတွေကိုကျိုးဆက်ဆက်ပြုတယ်သူကအလှူတန်းအလွန်ဝါသနာပါတဲ့ပုဂ္ဂိုလ်အဲ့လိုလှူတန်းတဲ့အခါမှာလှူတယ်ဆိုတာလည်းပဲမကုန်မှုမဟုတ်ဘူးလေကုန်တာပေါ့ လှူတာဟာလှူချင်းကြောင့်လဲသူကကုသိုလ်ရောရတာပေါ့ပစ္စည်းတော့ကုန်တယ်ပေါ့သို့တော့စီးပွားရေးအဆင်မပြေတဲ့အခါဆိုရှိလားစီးပွားရေးအဆင်မပြေတာဘာဖြစ်လာတော့ဆက်ရှိကလေးကြွေးချထားတာတွေကမရအောင်တောင်းလို့မရအောင်ကြွေးဆုံးအဲကြွေးတွေပြန်မရအောင် ပြန်မရတဲ့အခါကျသူငွေကြီးလက်ပတ်မှုကခဲရင်သွားတယ်။ကံမကောင်းအကြောင်းမလှတဲ့လို့ဖြစ်ရတယ်။အစိရဝတီမြေကြီးကရေးတိုက်စားတဲ့အခါမြေကဘာဘေးမှာတွင့်နေကြီးတွေတူးပြီးတော့ရှေးခေတ်ကတော့ဗန်စနစ်လက်ရှိတာမဟုတ်တော့မြေကြီးတွေပဲမြုပ်တာ။အဲသူမြေကြီးတွေမြုပ်တဲ့နေရာကဘာပြုတ်လို့သူဆုတ်မြုပ်ထားတဲ့ရွှေတွေငွေတွေကပါသွားတယ်။ ကဘာပြုတ်တဲ့ထဲပါသွားလို့ဆက်ရှိကလေးလောက်ကအရှုံးပေါ်သွားတယ်။ကျွေးပြန်မရတာဆက်ရှိကလေးပါသွားတာဆက်ရှိကလေးဆိုသူကစီးပွားရေးကြက်တဲသွားတယ်။ကြက်တဲသွားတော့တန်ဃာတွေကိုတော့သူစူးစမ်းလှူတယ်။သို့သောဆာရမဲမဲတော့မဲမဲကိုယ်ခွေရမဲတဲ့ပုဂ္ဂိုလ်တွေကို ဒေသင်ထမင်းကျွေးကိုကြတော့ဆန်ကောင်းနဲ့မကျွေးနိုင်တော့ဘူးစကွဲကိုဝယ်ပြီးတော့ချက်ရတယ်စကွဲထမင်းကိုကျွေးတယ်မြတ်စွာဘုရားစီအဲ့လိုအချိန်နေကြုံတဲ့အချိန်မှာမြတ်စွာဘုရားစီရောက်သွားတော့မြတ်စွာဘုရားကတဏ္ဍာကောင်းမှုနဲ့ပတ်သက်ပြီးမေးတယ်အိမ်မှာအလှလူနိုင်သေးရလားလို့စီးပွားရေးအချိန်နေမေးတော့ တပည့်တော်လှူတော့လှူပါတယ်ဗျာဒါပေမဲ့လို့စိတ်တိုင်းမကြဘူးစကွဲထမင်းမယ်ကျွေးနိုင်ပါတယ်လို့ဆိုမြတ်စွာဘုရားကစိတ်ကသာအဓိကဖြစ်ပါတယ်ကောင်းတာဆိုတာအဓိကမဟုတ်ပါဘူးဆိုပြီးစိတ်ထားတတ်ရင်မြတ်တယ်ဆိုတဲ့အကြောင်းဝေလာမတုတ်တံမှာမြတ်စွာဘုရားဝေလာမတုတ်တံကိုခေါ်တယ်ကောင်းတာဖြစ်စေ မကောင်းတာဖြစ်စေမြားများဖြစ်စေနေပါတာပဲဖြစ်စေလှူတဲ့အခါမှာစိတ်စေရနာအဓိကကြတယ်ဆိုတာကိုဟောပြောပြီးတော့ဝေဒမတုတ်တံကိုဟောတယ်ငါဟာဝေလာမပုံနာဖြစ်တုန်းကဆိုလို့ရှိရင်ငါအလှူကိုလာရောက်ပြီးတော့စာသုံးကြတဲ့ပုဂ္ဂိုလ်တွေဟာတရဏဂုံတီတဲ့လူတယောက်မှမပါဘူးတဲ့ငါးပါးတီလာလုံတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးတဲ့ အဲ့ဒါလို့အခြေအနေမျိုးတွေမှာငါလှူခဲ့ရတယ်ပေါ့အခုဟာတတိယလှူရတဲ့အခြေအနေတွေဟာအမှန်တမ်းကောင်းနေဆိုတဲ့အကြောင်းမြတ်စွာဘုရားအားပေးစကားဟောကြားတယ်
ဝိလမတ်တုတ်ကိုခေါ်လိုက်တယ်အဲ့ဒါနဲ့တော်တဲ့သူဟာစိတ်ချမ်းသာမှုရသွားစီပွားရေးအစမပြေတဲ့အခါမှာဘာနဲ့ကြုံရပြန်အောင်ဆိုတတိယကြီးအိမ်မှာစတုထမြောက်တကားမုတ်မှာစောင့်နေတဲ့စောင့်နေဆိုတာအဲ့ဒီမှာနေရာရထားတဲ့နတ်ပေါ့နော်ဘုံမစိုးနတ်ပေါ့ ดูในนี้ได้ไอ้นี่มาเลยเว้ยตรุก็เลยเว้ยหลูเนี่ยปัดเสร็จพี่แล้วยောက်ชื่อนี่จ้ะโกเนี่ยปัดเสร็จยောက်ชื่อนี่ดาโกจ้องน่ะไอ้เนี่ยปัดเสร็จพี่ยောက်ชื่อนี่เองไอ้จ้องน่ะป่ะตรุก็บดุก็มาจุติฉ่าดาเราไม่เข้าฟูสร้างสุดแล้วสักกะลงเปล่าไปมั้ยลูกเนาะตรุก็สร้างค้านดาเราไม่เข้าฟูโกเนี่ยปัดเสร็จเนี่ยมาลาผิดเด้ลูกไปเอาไม่ป่ะโกไอ้นี่มาไอ้เหมียวนี่บาดนี่ลาไม่ได้จ้ะหูล่ะนี่ดาเว้ย ไอ้เหมียวนูเป็งกูรู้สวยกองเนี่ยดูยောက်เห็นยောက်ล่ะล่ะเว้ยเอ้อล่ะลูกเว้ยไม่เมียได้ตระวาดิแล้วเว้ยกูเนี่ยปัดเสร็จไปยောက်นี่ได้ใช่มั้ยตรุแล้วตรุบัวเนี่ยตรุยောက်ล่ะจ้ะกูเนี่ยปัดเสร็จสะสะนี่จ้ะอนาฤทธิ์ตรีจีไอ้มาตูสะสะไปแล้วหนีได้นักอ่ะตูแล้วตาฤทธิ์ตะมี้ฤทธิ์เนี่ยเว้ยหลูฤทธิ์หลูเว้ยตาไงตะมี้ไงฤทธิ์เนี่ยไอ้ดกาหมกมา သူနေเสียပုံမိတ်မှန်နဲ့သူနေတယ်လို့ဆိုတယ်အဲ့ဒီနာရဝေဒတိကြီးဆင်းရဲဒုက္ခရောက်သွားတဲ့အချိန်လေးမှာသူကဒီအချိန်တော့ဒါသူပြောလို့ရမယ့်အချိန်ပဲနာရဝေဒတိကြီးအိမ်ကိုတန်ဃာတွေကြွကြွလာတဲ့အခါမှာသူကသူနေရာသူမနေနိုင်ဘူးဆင်းဆင်းပြေးနေရတယ်တိလားရှိတဲ့ရဟန်းတန်ဃာတွေကြွလာတဲ့အခါမှာသူနေရာသူမနေနိုင်ဘူး ဆင်းဆင်းပြီးတော့ပြရတယ်အဲ့ဒါကိုသူမလုပ်ချင်ဘူးစိတ်ပြတ်တယ်အိတ်ကောင်းရင်မအေးရနေကောင်းရင်မနေရဖြစ်တယ်လာဗျာမီးတကြတဘာကြွားလာဆင်းပြရဗျာအဲ့ဒါမလုပ်ချင်ဘူးသူစိတ်ပြတ်တယ်နာရဝင်းတတိကြီးကိုလည်းပြောရမှသူမပြောရဲဘူးနာရဝင်းတတိကြီးဆင်းရဲသွားပြီဆိုတဲ့အချိန်မှာသူကအကွက်ကောင်းမယ်ဆိုပြီး ญาติกองเจ้านารวินตะเทจีเอ้ยอ่ะแม่กูโกยองกูว่าเนี่ยยောက်ล่ะกูเรียนป่ะตอนแรกบางปกกูสรแล้วตัวอาชิงวาชื่อเลยป่ะบดุแลหลุไม่တော့ตะกาส่องสรุฐะตะกาหม่มมาส่องเนี่ยนับป่ะบาเกษะลาดาแล้วสุตะเทจีกูอ้อว่าราไปมะหนูลาดาแกบาอ้อว่าราตรงเป่าอ่ะอูนะสุ တတိယကြီးကလည်းလှူလွန်အောင်ကြီးလို့ဆင်းရဲသွားပြီမို့လားတဲ့။ကျောင်းဆောက်တုံးကလည်း76ကလေးကုန်းတယ်။မြေဝယ်တာလည်း76ကလေးကုန်းတယ်။ကျောင်းလူပူဇော်ပွဲကြီးကလည်း76ကလေးကုန်းတယ်။အဲ့ဒီလိုကလေးပေါင်းမြောင်များစွာအသုံးချပြီးတော့အခုလည်းပဲလှူလိုက်တန်းလိုက်လုံးနေတာ။အဲ့ဒါကြောင့်မို့လို့စီးပွားဥစ္စာတွေရောပါပြီးတော့ဆင်းရဲလာတယ်ပေါ့။ ဒါကြောင့်မို့လို့အလှူတန်းကိုလျှော့ပါစီးပွားရေးကိုကြိုးစားလုပ်ပါအလှူတန်းကိုလျှော့ပါဆိုပြီးတော့ပြောတော့နာရဝင်းတတိယအော်ဒါမင်းရဲ့အော်ဒါလားခုတ်ပါတယ်မင်းတို့နတ်မျိုးတွေရာထောင်မကငါလာပြောလဲငါကငါပစ္စည်းငါလှူတာငါလုံးဝမမှုဘူးအဲ့ဒီတော့ငါ့ကို အလူငါ့ရဲ့အလူပွဲကိုစောစောကားကပြောတဲ့ပုဂ္ဂိုလ်အလူပြက်အောင်ဖြစ်တာဖြစ်တော့ကြောင့်မင်းငါ့အိမ်မှာမနေနဲ့ထွက်သွားလိုက်ခုခေတ်ကျတော့အရှင်ကြီးစားတော့ခေါ်ပါတောက်တော့ခေါ်ပါလို့ဟိုကနတ်တော်မောင်းထုတ်လိုက်သေးတယ်နော်အဲ့နတ်တော်မောင်းထုတ်လိုက်သေးတယ်အဲ့လိုမောင်းထုတ်လိုက်တော့ သူအိမ်မနေနဲ့ဆိုပိုင်းဆိုင်တာသူပိုင်နာ ਉਹ အသူနဲ့ပိုင်ဆိုင်နဲ့နယ်မြေနဲ့မနေနဲ့ဆိုမနေရဲတော့ထွက်သွားတဲ့အခါမှာတားရီသမီးတွေလက်ဆွဲပြီးတော့ဟိုနားလဲနေရမရှိဒီနားလဲနေပိုင်ဆိုင်မှုတွေရှိနေအောင်သူတို့လောကမှာလဲပဲလူပြေမှာလို့ပဲပိုင်ဆိုင်မှုတွေရှိတယ်ပြည့်ဟာမကြည့်နဲ့တော့ပိုင်ဆိုင်မှုရှိတယ်မရှိဘူးဆိုတာဒီကြောင်းထဲကခွေးတွေကြည့် သူတို့ကလေသူတို့ပဲလာရင်ဟောင်းနေလေသူကလေသူ့နယ်လေးတွေနဲ့သူသတ်မှတ်နေကြတာသူတို့ကဘယ်သူမှပိုင်စားပေးတာမဟုတ်ဘူးကျောင်းလေကတ်နေကြတာချင်းတူတူပဲ
အမေရှေ့ချမ်းကကောင်ကနောက်ချမ်းကကောင်လိုက်မောင်းထုတ်တယ်အနောက်ချမ်းကကောင်လည်းရှေ့ချမ်းကောင်မောင်းထုတ်တောင်ချမ်းကကောင်လည်းမောင်းထုတ်အဲ့ဒါအော်ထုတ်တာပဲမောင်းထုတ်တာသူနေရာနဲ့သူပိုင်ဆိုးနေကြတယ်အဲ့တော့ဒိဋ္ဌိဆန်နေတော့အဲ့လိုပိုင်ဆိုးတယ်ဆိုဘုန်းကံရှိတဲ့နတ်တွေလည်းပဲဒီလိုပဲသူကလည်းသူပိုင်တာရှိမှာပေါ့နော်အဲ့တော့နေရာမရှိတဲ့အခါကျတော့မျိုးဆောင်နတ်စီသွားချင်းကတ်တ
ဆိုတော့နမင်းကြီးလေးပါးစိတ်တော့နမင်းကြီးလေးပါးလည်းမင်းလောက်ထတာလွန်းလွန်းနဲ့ငါလည်းမပြောရဲဘူးတဲ့သူကြမင်းကြီးတော့ပြောတော့သူကြမင်းကြီးကလည်းငါလည်းပြောလို့မရဘူးတဲ့အဲ့တော့ငါအကြံတစ်ခုတော့ပေးမယ်တဲ့အဲ့ဒါသေးကြီးမှာဆုံးနေတဲ့ငွေကြေးဆက်ရှိကလေးရှိတယ်အဲ့ဒါကိုတထေးကြီးရဲ့ လူယုံတော့ဘန္တာဒိအတွင်ယူပြီးတော့ဆုံးနေတဲ့ဟာတွေအကုန်လိုက်ရှာလိုက်ပြီးတော့ပြန်တောင်းတယ်မင်းအဲ့ရွှေတွေငွေတွေရအောင်ပြန်လုပ်တယ်သူဆုံးနေတဲ့ဆက်ရှိကလေးကိုပြန်ရအောင်လုပ်ရေထဲမှာမျောပါသွားတဲ့သူမြုပ်နှံထားတဲ့ငွေတွေနဲ့မင်းအစွမ်းတတ္တိနဲ့ပြန်ရအောင်အကုန်လုပ်တယ်ပန်းရှင်မဲ့ဆက်ရှိကလေးလည်းရှိတယ်တဲ့အဲ့ဒီပန်းရှင်မဲ့ဆက်ရှိကလေးကိုလည်းပဲ မင်းရအောင်လုပ်ပြီးတော့သူ့ရဲ့ဘန္နာကိုရောင်နေတဲ့ထဲ့ပေးလိုက်လို့အဲ့ဒီလိုထဲ့ပေးပြီးတော့သူဟာမိုက်မဲမိလို့အပြစ်ဒဏ်ကိုထမ်းရပြီးပါပြီ။သူမှားမိတာကိုတိခံခွင့်လွတ်ပါနေပြရစီပါလို့သွားခွင့်တောင်းတယ်အဲ့ဒါဆိုရင်တော့မင်းကြည်အေးလိမ့်မယ်ပေါ့။နော်။အဲ့တော့ကြည်အေးလိမ့်မယ်ဆိုတော့တရားမင်းကြီးကြံပေးတဲ့အတိုင်းပဲသူက ဆုံးနေတဲ့ငွေတွေအကုန်လုံးရအောင်လုပ်တယ်ရေထဲပါသွားတဲ့ကဘာပြိုတွေထဲပါသွားတာတွေကိုလည်းသူအစွမ်းတကူနဲ့ရအောင်လုပ်ပြီးတော့ကိုရောင်းထဲထည့်ပေးတယ်နောက်တစ်ခါပိုင်ရှင်မဲ့တွေဆက်ရှိကလေးကိုလည်းယူပြီးတော့ထည့်ပေးတော့တထေးကြီးကပြန်ပြီးတော့ကိုရောင်းလေးရတနာတိုက်တွေကပြန်ပြီးတော့ပြေသွားတယ်အဲ့ဒီနေညမှာသွားပြီးတော့တထေးကြီးစီသွား ခွင့်ပန်းနေခွင့်တောင်းနေပေါ့သူဟာဆင်းရဲဒုက္ခရောက်နေတဲ့အကြောင်းဒါကြောင့်မလို့သူ့ကိုနေခွင့်ပြုပါလို့အဲ့ဒီမှာဒံလဲထမ်းပြီးပြီးသူ့ကိုနေခွင့်ပြုပါဆိုတထေးကြီးကခွင့်ပြုလိုက်ပြီးသူ့ကိုမြတ်စွာဘုရားအကြောင်းကိုလိုက်ခဲ့ဖို့ခေါ်သွားတယ်ခေါ်သွားပြီးမြတ်စွာဘုရားကိုကြိုးကြောင်းရှောက်တယ်ရှောက်တဲ့အခါမှာမြတ်စွာဘုရားခုနဟာကိုခေါ်တာဖြစ်တယ် เนาะปาโบปิปัตติปัตรันยาวะปปันนะปิสติยะราสะปิสติปปันอัฏฐปาโบปาปานิปัตติมะก้องเนี่ยหลูดิฮะมะก้องน่ะดิฮะมะก้องเนี่ยหลูเป็นผิดมะก้องเนี่ยหลูดิฮะมะก้องน่ะก็อโจไม่ไปได้หูส่วนเองอก้องตุ่ยนี่ตัดเตยเด้มะก้องน่ะดิก็อโจไปพี่ส่วนเนาะมะก้องน่ะไปตุ่ยได้มั้ย ဘဒ္ဒရောပိပတ္တိပပံယာဝဘဒ္ဒရဏပိစတိယရာစပိစတိဘဒ္ဒရံအထဘဒ္ဒရောဘဒ္ဒရဏိပတ္တိလူတော်လူကောင်းတွေဟာလေတခါတည်းအကျိုးမပေးသေးဘူးဆိုရင်အကောင်းကအကျိုးမပေးသေးရင်အဆိုးတွေ့နေတတ်သေးတယ်ဘဝဆိုတာအချက်စင်မပြေဖြစ်တတ်တယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားဒီအဆုံးမတရားအချုပ်အားဖြင့်ဆိုလို့ရှိရင်ကောင်းတာလုပ်ဖို့မကောင်းတာတွေကရှောင်ကျင်မှု ကောင်းတဲ့လုပ်တဲ့ပုဂ္ဂိုလ်ဟာအခိုက်အတန့်မှာမကောင်းတာတွေ့ပြီမဲ့လို့ရေရှည်ကြတော့ကောင်းတာတွေ့မှာပါမကောင်းတဲ့ပုဂ္ဂိုလ်တွေဟာတော့ရေရှည်ကြတော့မကောင်းကျိုးတွေကိုခံစားမှာပါဆိုတဲ့ကမ္မနိယမသဘောတရားကိုရှင်းလင်းပြီးတော့မြတ်စွာဘုရားဟောကြားဆုံးမပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဟာလေတတဘာဖြစ်သွားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တတွေ့ရဲ့ဘဝမှာလည်းပဲဘဝအခြေအနေရဲ့အ
ဒီကနေ့ခါရောက်လာပြီဆိုလို့ရှင်အချိန်ဤတစ်ခုအောင်ဤတိခဏ်ချင်းကြောပြချင်းဖြစ်လာလေဖြစ်ချင်းရရမှာဖြစ်တယ်ဆိုတာကိုကိုယ်စီကိုယ်စီမှတ်သားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းဘဝအချိန်ဤအစင်မပြေမှုတွေကိုရင်ဆိုင်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း Minta boya, tandawa miyaswa, miyaswa, be
Viyangwa Viyangwa Channa Javazi Badwa Miaswa Viyangwa Channa Javazi Vidayi Jan Dunga Pshan Ninjan Javazi Vidayi Jan Dunga Pshan Ninjan Javazi Eshi Jamma Sichanla Luya Sanda Pivazi Eshi Jamma Sichanla Luya Sanda Pivazi Luya Sanda Pivazi Dhammo Dharam Bivaitava Na Vita Dhavi Dhammuhada Azra Mara Di Diva Won Nibana Yandu Daro Dhammo Dharam Lova Dota Moa Seidau Kimyo Chi Deya Sigo Bivaitava Vanta Swimya Tau Jaya Na Jaya Kono Jao Vita Dhavi Pusanyin Nau Gileta Seidau Hudamyaro Di Dhammuhada pincha vetvin yimitinna gaito kinsin luimbyao bimiyao aum pepyao akodhi Khondu sasimadvi pshicha bhaase kondari Asaramara ojinle kwa najinle kinti jinle shintado Didiwa onginita ubukhati kinyi yaase pshipitado Nibana nibana hukho imyurodo Dharavo Deya Chikhen Sikau Vinyā Durozim Yādhudi Yandu Bharami Sinsim Yinemye Malim Bhundi Sayyodho Mujabhasi Gondati